dry diet along down to my anubinya tango, shy chore lucan salo, pinle pia pia mupia pia salandre ma, but when deal sound boat dread no track care deal sound too late.ပရိသတ်များရှင်ချူလီကတော့ဇလံကောင်းများစွာကိုရိုက်ကူးခဲ့ပြီးပရိသတ်အခိုင်အမာရရှိထားတဲ့အနုပညာရှင်တစ်ယောက်ပဲဖြစ်ပါတယ်။ဒီကနေ့မှာဒရိုက်တာဟင်းဆိုးကဇလံတွဲသစ်ရိုက်ကူးဖို့အတွက်အောင်ရည်ချမ်းမေမီကိုကိုရိုနဲ့ဒူတယောက်ဆောင်ချူလီကိုကမ်းလှမ်းခဲ့ပေမဲ့ချူလီဘက်ကနေပြီးတော့မှဆောင်ရွက်စာထဲမှာသူမရဲ့နာမည်ကိုရှေ့ကမထည့်တဲ့အတွက်ကြောင့်ကတော်ပွဲလုပ်နေတဲ့ချိန်မှာပွဲဖြတ်ခဲ့တယ်ဆိုပြီးတော့မှဒရိုက်တာတယောက်ကပါကွဲတော်သားထွက်နေခဲ့တာပဲဖြစ်ပါတယ်ရှင်။ဒါကတော်တော်လေးရုပ်ပြည့်စင်ပြတ်နိုင်ပါ रे အနုပညာရှင်တယောက်ဖြစ်နေပြီးတော့မှအခုလိုပြုလုပ်တာကသူ့အတွက်တော်တော်လေးအခွင့်အလမ်းတွေဆုံးရှုံးရမှာပါတရုတ်ဆောင်ပြိုင်မှာနာမည်မပြိုင်မှာနဲ့သူ့ရဲ့လုပ်ရက်ကကျွန်တော်တို့ကတော့အရှက်ရစီရပြီလေလေးစားမှုမရှိဘူးလို့ထင်မရကြောင်းပြောပြလာခဲ့တာဖြစ်ပါတယ်ဒါပေမဲ့တယုတ်ဆောင်ချူလေးဘက်ကတော့သူမကဘယ်တော့ခါတော့ငါမအလုပ်ကိုလက်လွတ်စပယ်မလုပ်ခဲ့ပါဘူးနာမည်ကိုအမှတ်တမဲ့လွှဲတာမဟုတ်ဘဲနဲ့တမင်တကာချူလေးကိုချွေးသိမ့်ထားတာမျိုးဖြစ်စေပါရယ်နာမည်ကိုရေးကြီးခွင့်ကျဲလို့တာကိုမှ background မရှိတော့ဘူးလေကိုကိုကိုရက်တီပီတိဆောက်လာရမှချူလေးစွာပထမဆုံးကားမှရင်ထိတ်ဆုံးကတက်လာတဲ့မင်းသမီးတစ်လက်ပါဆိုပြီးတော့ပင်လေပြပြမူပြပြဇလန်တွေမှာမပါဝင်ဖြစ်ခဲ့တဲ့အပေါ်မှာပြန်လဲဖြေရှင်းပြလာခဲ့တာပဲဖြစ်ပါရယ်ရှင်